Hello, my name is Lava. I'm the crypto Yashi Tare crypto number that I know so yet to go to set people me. A tauta a two locates on. One of these sort of sheet when can get it in there too. But I was training a bit to tell Lana me a bit vision brew yet to go to set people to my age. No, I don't see that they set to at a make coop your barrack. Yeah, but I'm not a bone in it. A tauta a two locates on. One of these sort of sheet when can get it to go to set people to my age. သူကသူဘေကွိုင်ဖန်ဒေးရှင်းစာတိုရှိနာဂါမိုတိုဘာလို့ဆိုထားပြီးဘေကွိုင်မိုဘိုင်းကွင်းတွေအတွက်တရားရင်ဆိုင်နေတဲ့ဩစတြေးလျလူမျိုးကွန်ပျူတာပညာရှင်ခရက်ရိုက်ကဆောင်ရွက်စာတဲ့အတုလုံထားကြောင်းဆွဆွဲကျက်တွေကိုဝန်ခံလိုက်ပါတယ်ခရက်ရိုက်ကဘေကွိုင်ရဲ့ကိုဒေဗလော့ပါတွေပါဝင်နေတဲ့ COP နဲ့တရားရင်ဆိုင်နေတာဖြစ်တယ်လို့COP ဘက်ကနေရိုက်ကလူလေးဖြစ်ကြောင်းဆွဆွဲထားတာလည်းဖြစ်ပါတယ်။မကြာသေးခင်ကပဲရိုက်ကသူ့ကိုယ်သူစာတိုရှိနာဂါမိုတိုဖြစ်ကြောင်းအထောက်အထားတွေကတရားရုံးကိုတင်ပြခဲ့ပေမဲ့ဒီအထောက်အထားတွေကအတူတွေဖြစ်ကြောင်းစီအိုပီဘက်ကပြန်ဆွဆွဲခဲ့ပါတယ်။အခုတော့ဒီဆွဆွဲချက်တွေမှန်ကန်ကြောင်းခရက်ရိုက်ကဝန်ခံခဲ့ပေမဲ့စာတိုရှိနာဂါမိုတိုအဖြစ်အတ
ရဲ့တင်ပြချက်တွေကတရားရုံးအတွက်ယုံကြည်စရာကောင်းတော့မှာမဟုတ်တာကြောင့်သိပြီးစိုးရိမ်စရာတော့မရှိလာပါဘူးဆက်လက်ပြီးတော့မတာဘတ်ဆွေနဲ့အပြိုင်တိုးတက်လာနိုင်မဲ့ Application Pro ရဲ့သတင်းကိုတက်ဆက်ပေးချင်ပါတယ် Application Pro တွေတက်ပြီး Ready Player 1လုံးနေကြတဲ့သူတွေကိုတွေးပြီးကြားလောက်ပါပြီတကယ်လည်း Ready Player 1ရှေ့ပြေးပုံစံတစ်ခုဖြစ်နေသလိုနောက်ပိုင်းတွေမှာ Vision Pro ကိုလူတိုင်းတက်နိုင်လာတဲ့အခါအပေဘက်ကလည်း feature အသစ်တွေထက်ထက်လာနိုင်တဲ့အခါမှာတကယ် metaverse ပုံစံမျိုးဖြစ်လာနိုင်ပါတယ်။ application pro တက်ထားသူတွေကအခုအချိန်မှာကြည့်ရင်သာ YouTube ပေါ်တော်တော်ပုံစံပေါက်နေပြီမဲ့နောက်ပိုင်းတွေမှာလူတိုင်းသုံးလာနိုင်တဲ့အခါမှာတော့အခုခေတ် smartphone တွေလိုဖြစ်လာနိုင်ပါတယ်။အခုခေတ်မှာလူတိုင်းနေပါကိုင်နိုင်နေပြီဖြစ်တဲ့ iPhone ကလည်း2009ခုနှစ်စထုတ်ခဲ့ချိန်တုန်းကဒေါ်လာ900နဲ့မိတ်ဆက်ခဲ့ပြီးပထမတစ်ပတ်အတွင်းမှာအလုံးရေ 23,000 သာရောင်းထွက်ခဲ့တာပါ။Apple Vision Pro ကတော့စတင်မိတ်ဆက်ချိန်မှာဒေါ်လာ3500နဲ့မိတ်ဆက်ခဲ့ပြီး pre-order ပေါင်း2,000အထိရထားကြောင်းသိရပါတယ်။တကယ်လို့ Vision Pro ကိုသာလူသုံးတွဲကျလာနိုင်ပြီးကျွန်တော်တို့အများကြီးမျှော်လင့်ထားကြတဲ့ Metaverse တွေကလည်း Vision Pro နဲ့ချိတ်ဆက်လာနိုင်ခဲ့မယ်ဆိုရင် Metaverse Industry က mainstream ဖြစ်လာမှာပါ။အခုချိန်မှာတော့ Metaverse တွေက graphic အတော်စိုးနေသေးပြီးတော့ blockchain နည်းပညာတွေ crypto တွေ NFT တွေတဲ့အတွင်းအသုံးပြုလာနိုင်တဲ့Web3 virtual world တစ်ခုအပြည့်စုံနိုင်ရုံသာရှိနေသေးပြီးအမြင်ပိုင်းအရလိုအပ်ချက်အတော်ရှိနေပါသေးတယ်။ဒါပေမဲ့ developer တွေဘက်ကလည်းဒီကိစ္စတွေကိုဖြေရှင်းနိုင်ဖို့ကြိုးစားနေကြသလို2024မှာထွက်လာမယ့် Web3 game တွေထဲမှာလည်း AAA level game တွေပါဝင်လာနေပါပြီ။ဒါကြောင့် Vision Pro နဲ့ Metaverse 2ကရိုက်တူတိုးတက်လာနိုင်ပြီး2024နောက်ပိုင်းကာလတွေဟာလည်းနည်းပညာရွေးမှုအဟုန်မြင့်တဲ့ကာလတွေဖြစ်လာတော့မှာပါ။ဟုတ်ကဲ့ပါဒါကတော့ Myan Crypto ရရှိထားတဲ့ Crypto နဲ့ပတ်သက်တဲ့နောက်ဆုံးရသတင်းတွေကိုတက်ဆက်ပေးကြတာဖြစ်ပါတယ်။မိတ်ဆွေတို့မှာ Cryptocurrency ဝယ်ရလို့ Binance account တစ်ခုမရှိသေးဘူးဆိုရင် Myan Crypto ကနေဥဆောင်ပြုလုပ်ထားတဲ့ Binance Trading Tournament မှာပါဝင်ပြီး account ဖွင့်မယ်ဆိုရင်တော့ Trading Fee ပေးတိုင်းမှာ 10% Discount ရမယ်အပြင်အခြားစုမဲ့ပေါင်းများစွာကန့်ထူးနိုင်မယ့်အစီအစဉ်တွေရှိပါသေးတယ်။အစီအစဉ်အသေးစိတ်ကိုတော့ Facebook မှာသွားရောက်ဖတ်ရှုနိုင်ပါတယ်ခင်ဗျာ။နားဆင်ပေးကြတဲ့သောတာရှင်များအားလုံး Trade Time မြတ်ကြပါစေခင်ဗျာ။